ီးရှားနိုင်ငံဘာလီကျွန်းလေးဟာကမ္ဘာခီးသွားတဲ့ရောက်ဖူးချင်ကြတဲ့နေရာတစ်ခုပါ။အင်ဒိုနီးရှားလိုမထင်ရလောက်တဲ့ကိုယ်ွယ်ယုံကြည်မှုရည်ကြည်မှုဒလိထုံးစံလူနေထိုင်မှုပုံစံတောတောင်ရေမြေပင်လယ်တို့ရှိရာအရက်လေးဖြစ်ပါတယ်။ကျွန်းတစ်ခုထဲမှာတင်လုံဆောင်စရာများလုံးလို့တချို့ဆိုလရှည်နေထိုင်လေပတ်ကြတဲ့အထိပါပဲ။မြန်မာတွေကတော့အများစု3ရက်ခီးလာရောက်လေပတ်တတ်ကြပါတယ်။ကျွန်တော်ရဲ့ဘာလီ3ရက်တာခီးစဉ်လေးမှာဘယ်တွေသွားလာခဲ့သလဲဆိုတာကိုတင်ဆက်ပေးလိုက်ပါရခင်ဗျာ။ဘာလီကျွန်းမှာတနေရာနဲ့တနေရာသွားလာလဲပတ်တဲ့အခါအချိန်တော်ကြာမြင့်အောင်ကားစီးသွားလာရတတ်ပါတယ်ပထမဆုံးရက်မှာကျွန်တော်ပထမဆုံးသွားဖြစ်တာကတော့ Instagram မှာညမှာရေပန်းစားနေတဲ့ Hundred Gate ပဲဖြစ်ပါတယ်အခုဒီကျွန်တော်ရောက်နေတဲ့ Hundred Gate ဆိုတာရှိတယ်အဲ့ဒါကတကယ်တမ်းကျတော့ဒီကကွာဒီဟိုတယ်ပေါ့เนาะဒီ hot resort ကြီးတခုရဲ့မဟုတ်ဘူးပဲဒါပေမဲ့အဲ့မဟုတ်ဘူးက Instagram မှာလောက်တာလို့ပဲပြောရမလားမသိဘူးအရန်ပေါက်သွားတော့အခုဆိုလို့ရှိရင်တန်းစီပြီးတပုံကြိုက်ရတဲ့ပုံစံဖြစ်သွားတာပေါ့เนาะ golf resort တခုရဲ့အဝင်မဟုတ်ဦးဟာရုတ်တရက်ကြီးအောင်မြင်ပြီးငွေတွေဇက်တိုက်ရနိုင်မယ်လို့ဘယ်ထင်ကြမလဲเนาะဒီမှာတပုံရရဖို့အတွက်ဆော့ဆော့စီစီထွက်လာကြရတယ်လို့ဟိုတယ်အဝင်လမ်းမဟုတ်ဦးနဲ့ပုံရိုက်ရဖို့လက်မှတ်ပါဝေကြရပါတယ် the numberNumber is here, right? 61, yeah. Okay. Okay, please. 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 Okay, please.စကားတစ်ဖြက်ကျွန်တော်ရဲ့ဒီဘာလီခီးစဉ်လေးကိုတော့မြန်မာခီးသွားနေစားလူသိများတဲ့ Million Holiday Travel Center ကပံ့ပိုးကူညီထားပါတယ်။ကျွန်တော်စိတ်ကြိုက်စီစဉ်ရေးဆွဲပြင်ဆင်ပေးထားတဲ့ခီးစဉ်ဖြစ်ပြီးကျွန်တော်လိုပဲစိတ်ကြိုက်စီစဉ်လို့ရင်နှစ်ဦးကဆက်လို့စီစဉ်ပေးနေပါတယ်။အခုကျွန်တော်ရောက်နေတဲ့ဒီအွန်လွန်တနူနေရာလေးရပါတော့ဒီဟာကျတော့အဓိကတော့သူကဘိတ်တနိုးနဲ့ပတ်သက်ပြီးတော့ចောင်းဆောင်လို့ဖြစ်တာပေါ့သူကဒီဘာလီမှာကျတော့များသောအဖြစ်ဒီဟိန္ဒူဘာသာကိုကူးကွယ်တာများတယ်ဟိန္ဒူဘာသာအလျောက်ပဲဒီဟိန္ဒူတెంပယ်တွေလည်းရှိလာတယ်ပေါ့ဆိုတော့ဒီတెంပယ်ကကျတော့ဘာလီမှာဆိုလို့ရှိရင်အထင်ကြီးဖြစ်တဲ့တెంပယ်ထဲမှာပါတယ်အဲ့အပြင်ကမှသူကကျတော့ဒါဘိတ်တနိုးနောက်ပြီးတော့ရှိပါပေါ့နော်ဆိုတော့ဒီတెంပယ်တွေအတွက်ဒီဘုရားတွေအတွက်လှုပ်ထားတာနောက်တစ်ခုကကျတော့သူရဲ့ဒီကန်နဲ့ပတ်သက်ပြီးပြောတာပေါ့နော်ကန်နဲ့ပတ်သက်ပြီးတော့ကန်နဲ့သမီးကနေပြီးတော့ဒီဖျားချောင်းဆောင်တည်ထားတယ်လို့လည်းယုံကြည်ကြတယ်ဟန်ဒရာဂိတ်နဲ့တိတ်မဝေးပဲ9မိနစ်လောက်ကားစီးရုံနဲ့ရောက်နိုင်တဲ့ဦးလွန်တနူဘာရတန်တెంပယ်ဟာလည်းမဖြစ်မနေတွားရောက်လဲပတ်သက်တဲ့နေရာတစ်ခုပါဘာလီရဲ့နေရာတိုင်းလိုလိုတန်းစီဓာတ်ပုံရိုက်ရတဲ့အလေးအထားကိုတော့ရောက်လာသူတိုင်းကစိတ်ရှိပေးကြရပါတယ်။ဥလွန်တနူမှာဓာတ်ပုံရိုက်ဖို့အခမဲ့နေရာတွေရောအခပေးနေရာတွေရောအများအပြားရှိနေပါတယ်။ရေကန်ထဲမှာလှေစီးလည်ပတ်နိုင်ပါသေးတယ်။ဖျားချောင်းဆောင်တွေအတွင်းကိုတော့ဧည့်သည်တွေကိုပေးဝင်လို့မရှိပါဘူး။လူတည်နေသေးတဲ့လေပတ်ဆာတနေရာကတော့ဘီဒူဂယ်ဘက်မှာရှိတဲ့ Secret Garden Village ပါ။စားတော့ဆိုင်နဲ့အပန်းဖြေစခန်းတွဲဖွင့်ထားတဲ့နေရာတစ်ခုဖြစ်ပြီးတော့အပန်းဖြေဖို့နဲ့ဓာတ်ပုံရိုက်ဖို့နေရာကောင်းတစ်ခုလည်းဖြစ်ပါတယ်။ကျွန်တော်ကတော့ဒီကအစားတောက်တွေကိုပို့ပြီးတော့နှစ်သက်မိပါတယ်။ Wow.
ပထမနေ့မှာနောက်ဆုံးလေပတ်ဖြစ်တာကတော့ဘာလီရဲ့နာမည်ကျော်တနက်လော့ပဲဖြစ်ပါတယ်နေဝင်ချင်းကြည့်လို့ကောင်းတဲ့နေရာလေးဖြစ်လို့နေဝင်ချင်းနဲ့ကြိုက်ပြီးတော့လာရောက်ဖြစ်ခဲ့တာပါတနက်လော့တံပတ်ကကျတော့ဒီဘက်ဒီဘာလီရောက်လို့ရှိရင်ဖြစ်မနေသွားရတဲ့ icon landmark လေးဖြစ်တာပေါ့နော်ဆိုတော့သူလည်းဟိန္ဒူဘုရားကျောင်းတစ်ခုပါပဲသူရဲ့အထင်ကြီးကတော့ဒီရေလဲမှာဖြစ်နေတာပေါ့နော်ပင်လယ်ရဲ့ရေလဲထဲမှာဖြစ်နေတာအထင်ကြီးဖြစ်တယ်နောက်ပြီးတော့ဒီမှာဆိုလို့ရှင်များတော့ဖြစ်ဆန်းဆက်လာကြည့်ကြတယ်အခုကျွန်တော်ရောက်နေတဲ့အချိန်ကလည်းတိုက်တိုက်ဆန်းဆန်းဆန်းဆက်ကြည့်ဖို့အတွက်အသင့်ဖြစ်နေတဲ့အချိန်ဖြစ်နေတော့ကျွန်တော်တို့ရဲ့ဗီဒီယိုလေးထဲမှာလည်းဆန်းဆက်လေးပါထည့်ပြီးတော့ကြိုက်ပြပေးချင်ပါတယ်ဘယ်လောက်လာလဲဆိုသိရတာပေါ့နော်ကျွန်တော်တို့ဒီဘာလီကိုလာမယ်ဆိုလို့ရှိရင်တနေ့တည်းနဲ့နေရာများများတွေတွားလဲမယ်ဆိုပြီးတော့စိတ်ကူးထားလို့မရပါဘာလို့ဆိုတော့ဒီမှာရှိနေတဲ့နေရာတွေကကျွန်းတစ်ခုလုံးမှာဖြန့်ကျက်ပြီးတော့ပေါ့နော်ဒီမှာရှိနေတဲ့ဒီလေပတ်ဆံနေရာတွေကကျွန်းတစ်ခုလုံးဖြန့်ကျက်ပြီးရှိတာဖြစ်တဲ့အတွက်တနေ့နဲ့တနေ့ရောက်ဖို့ကိုအနည်းဆုံးမိနစ်30လောက်သွားရတဲ့ခီးလေးဖြစ်နေတာပေါ့နော်ဆိုတော့အဲ့အတွက်ကြောင့်မလို့အချိန်များများယူပြီးတော့မှသွားလာလေပတ်လို့ရနိုင်တာဖြစ်ပါတယ်ဒါလေးကိုတော့တတိချက်စီချင်ပါတယ်ခင်ဗျာပင်လေရေကျစိန်ဖြစ်ပေမဲ့လေပင်လယ်တွေကကြောက်ဆောင်ပေါ်မှာတည်ရှိနေတဲ့တန်နလော့တံပတ်ဘက်ကိုတော့အနီးကပ်သွားမလိလာဖြစ်တော့ပဲအဝေးကနေပဲငြေးကြည့်ဖြစ်ခဲ့ပါတယ်ဘာလီမှာတနေရာတည်းနေပြီးလဲမယ်ဆိုလို့ရှိရင်သွားရပြန်ရအချိန်အရန်ပုတ်ပါတယ်။ကောင်းတာကတော့ဟိုတယ်တွေကိုဟိုပင်လုပ်ပြီးတော့သွားလာရင်နောက်ရက်တွေလဲပတ်တဲ့အခါအချိန်ပိုရသလိုသွားရတာလည်းမကြတော့ပါဘူး။မင်းညားကတော့ကျွန်တော်ကဥပပကဒွာရကာ The Royal Villa မှာပြောင်းပြီးတော့တဲခုဖြစ်ပါတယ်။ Good morning ကျွန်တော်အခုကဒီနေ့ကျတော့ဥပပကိုရောက်နေပြီပေါ့နော်။ဥပပကကျတော့ဘာလီမှာဆိုလို့ရှိရင်နေလို့ထိုင်လို့ကောင်းတဲ့နေရာလေးလို့ကျွန်တော်ခံစားရတယ်။ကျွန်တော်တို့ဥပပကိုတော်တော်လေးသဘောကျပါတယ်။သူကပိုလေးစီလာတယ်နောက်ပြီးတော့ပို့ပြီးတော့ဘယ်လိုခေါ်မလဲရှုပ်ရှုပ်ထွေးထွေးမရှိဘဲနဲ့အဆင့်တန်းလေးတစ်ခုရှိရဲစီကားပုံမျိုးပေါက်တယ်ပေါ့နော်အဲ့ဒါတော့ချိန်တာအခုကျွန်တော်တဲတဲ့ဟိုတယ်လေးဆိုလို့ရှိရင်တော်တော်လေးချစ်ဖို့ကောင်းနေတာတွေ့ရတယ်ဒီကနေပြီးတော့ကိုပိုင် private ရေကူးကန်လေးရှိတယ်အနောက်မှာစဘာကင်းယူတဲ့လမ်းမြင့်လေးရတယ်ဒီကတည်းကစဘာဆိုင်တဲ့ຢာကြီးဆိုတော့စဘာကင်းအမြင့်ကြီးတော့မရှိသေးဘူးပေါ့နော်အခုစိုက်ထားတဲ့ဟာလေးပဲတွေ့ရတယ်တော်တော်လေးလောက်ပါတယ်ဒုတိယနေ့ပထမဆုံးလဲပတ်ဖြစ်တာကတော့ဥပုရောက်ရင်မဖြစ်မနေလဲပတ်တဲ့နေဆိုတော့လှေကတိစဘာခင်းနေရှိရပါစဘာခင်းတွေဘာလီမှာအများကြီးရှိပေမဲ့ဒီနေရာကတော့ပန်းဖြေစကန်ပုံစံပြောင်းထားပြီးဖြစ်လို့ဝင်ကြီးအစားပေးရပါတယ်ဘာလီရောက်ရင်ခီးသွားတိုင်းလှုပ်ချင်ကြတဲ့ဘာလီဆွင်းဘာလီဒန်းစီးတာကိုလည်းလာရောက်လှုပ်ဆောင်ကြပါတယ်အရင်ကတော့မိန်းကလေးတွေကဂါဝင်ရှည်ကြီးတွေကိုကိုဟာကိုတေလာရကြပေမဲ့အခုဆိုလို့ရှိရင်တော့ဒီမှာပဲဝိစုံငှားရနိုင်ကြပြီဖြစ်ပါတယ်ဇစ်ပလိုင်းစီးတာတွေလည်းလှုပ်ဆောင်နိုင်ကြပြီဖြစ်ပါတယ်ဥပုဘက်ကိုရောက်လက်ဆနဲ့မဖြစ်မနေလေကိုလေကြရမှာကတော့တတအမ်ပယ်တမ်ပယ်ပဲဖြစ်ပါတယ်ဒီနေ့ကျွန်တော်ရဲ့ခီးစဉ်လေးကတော့ဒီဘက်နမင်ကြီးရဲ့နောက်ထပ် Dr. Ample ဆိုတော့ဒီ Holy Water ရှိတဲ့နေရာပေါ့နော်သူတို့တန့်စင်ပြီးတော့ဒီတကိုးကြီးရဲ့လူယူစားတဲ့ရေကန်ထဲမှာဆူတောင်းဆူပြူကြတဲ့နေရာလေးအဲ့ညာလေးကိုရောက်နေတာဖြစ်ပါတယ်ဒီညာလေးကဒီဘာလီလာတယ်ဆိုလို့ရှိရင်မဖြစ်မနေလာတဲ့နေရာလေးတစ်ခုလည်းဖြစ်ပါတယ်ကြီးရဲ့ဆင်းဆူတောင်းရင်ပြည့်တယ်လို့ယုံကြည်ကြတဲ့နေရာပါအဝင်မှာတော့လူတိုင်းရိုးရာလုံးကြီးကိုပြောင်းလဲဝှစ်ဆင်ကြရပါတယ်အခမဲ့ပါတအုပ်ဝစ်ပြီးသားနောက်တအုပ်ကတန်းဝေးရတာမျိုးတော့ဖြစ်နေပါတယ်ဒေါက်တာအမ်ဘောကျောင်းဝင်းကြီးကကျေဝန်းလှပနေပြီးဘာလီသူဘာလီသားတွေကတော့သူတို့ရိုးရဝစ်ဆောင်ပြည့်ဝစ်ဆင်လာရောက်ဝတ်ပြုကြတာကိုသတိပြုမိပါတယ်
new baby born, I mean under 40. လိုအပ်ချက်အတွက်တကယ်လာဆူတောင်းကြတာရှိသလိုဓာတ်ပုံဗီဒီယိုလှလှရဲဖို့ကြိုးစားတန်းစီဆောင်ဆိုင်ပြီးရေထဲဆင်းဆူတောင်းကြတာကိုလည်းမြင်တွေ့ကြရပါတယ်ကျောင်းဝင်းကြီးထဲမှာရွှေငါးကန်တဘာဝဆိတ်ရေကန်တွေလည်းမြင်ကြရပြီးတော့ရိုးရဓလေ့အတိုင်းလာရောက်ပူဆောင်ဝှက်ပြူနေတာတွေကိုလည်းလေ့လာမြင်တွေ့ကြရပါတယ်ဥပုကနေနိုင်ဝဲလောက်ဆက်သွားရင်ရောက်တဲ့ကင်တာမနီဘက်မှာဘာတာမီးတောင်ကိုလည်းမဖြစ်မနေတွားရောက်ကြည့်ရှုလေ့လာတင်ပါတယ်ပုံမှန်ကတော့ tracking လိုမျိုးတွေဒီဘက်မှာရှိပေမဲ့ရက်တူလာတဲ့ခီးတွေတွေကတော့အဝေးကနေဓာတ်ပုံရိုက်ပြန်ကြတာပဲများပါတယ်ဘာတာမီးတောင်ကြီးဟာအခုထိအသက်ဝင်နေဆဲဖြစ်ပါတယ်ပြီးခဲ့တဲ့2000ပြည့်နှစ်လောက်တုန်းကပောက်ကွဲခဲ့ပူပါသေးတယ်မီးတောင်ဝင်းချင်ဖြစ်တဲ့အားလျော်စွာရာသီဥတုကလည်းအတော်အေးမြနေပါတယ်ပဝင်းချင်တွေကလည်းမြေချောင်းလေးနဲ့အတူစိမ့်ဆူလှပနေလို့ရောက်လာရင်စိတ်ပန်းပြေရပါတယ်များသောအားဖြင့်တော့ဒီနေရာလေးကိုနေ့လယ်စာစာရင်ကြည့်နိုင်ဖို့ခီးစဉ်ရေးဆွဲကြတာများပါတယ်ဘာလီမာကလမ်းပေါ်မှာပဲအချိန်ကုန်တာမို့လို့ဒီနေ့လည်းနောက်ဆုံးလည်ပတ်စရာနေရာစီကိုအချိန်အတော်ပြီးသွားခဲ့ရပါတယ်ဂျင်ဘာရန်ကန်းကြီးကကန်းကြီးစားတောက်ဆိုင်တွေနဲ့အတော်စီကားပါတယ်ကန်းကြီးတစ်ကြောလုံးစိုက်များစွာကိုတွေ့ရပါမယ်ရောက်တော့မှောင်နေပြီမို့လို့ရေစော့ချိန်မရတော့ဘဲနဲ့နေဝင်ချိန်ကြည့်ညစာစားပဲလုပ်ခွင့်ရခဲ့ပါတယ်။ဆိုင်လေးတွေကအတွဲလေးတွေအတွက်ဦးစားပြီးစီစဉ်ထားကြတာများပါတယ်ဗတရညာတော့ကူတာဘက်မှာပြန်အိတ်တာမို့လို့ဟိုတယ်တွေကပြတဲ့ရိုးရမီးအကောက်အားပေးနေညာဘက်ကမ်းခြေလျှောက်ဖြစ်ပါတယ်တူတူကြကြလေးပင်လေလေးကြီးဥဥ့ဖို့ပြင်ဆင်နေတာကိုလည်းကြုံခဲ့ရပါသေးတယ်ဥဥ့တော့မှာဟုတ်လားအင်းလေအမဥဥ့တော့မှာညာပတ်ထုတ်လေပါလူတွေအများကြီးရှိနေပေမဲ့လည်းသူ့လို့သူ့လို့ရှာတာပါပဲဒီနေ့ကတော့ဘာလီမှာနောက်ဆုံးလေတဲ့ရက်လေးပါပထမဆုံးတော့ဘာလီကိုအထင်ကြီးဖြစ်စေတဲ့ရုပ်တုကြီးတွေရှိရာ GWK Cultural Park ကိုတွားရောက်ပြီးတော့လေ့လာဖြစ်ပါတယ် GWK ရဲ့အရှေ့ကတော့ Gruda Wisnu Kankana ပဲဖြစ်ပါတယ်ဝင်ကလမကိုရောက်မှကောင်တာမှာလေးဝင်နိုင်တယ်လို့အွန်လိုင်းကနေလည်းကြိုဝယ်ထားနိုင်ပါတယ် GWK ပန်းချန်ကြီးကစေဝန်းလုံးတာမို့လို့ရုပ်တုကြီးတစ်ခုနဲ့တစ်ခုစီရောက်ဖို့အတွက်ကိုအတော်တွားရပါတယ်
လမ်းမလျှောက်ချင်တော့ဘဂီကားလေးတွေကိုပတ်စံထပ်ပေးပြီးစီးလို့ရပါတယ် GWK ပြတဲ့ကိုအရင်ရောက်ပြီးပြတဲ့အတွင်းမှာဘာလီအနုတုခမလက်ရတွေကိုမြင်တွေ့ကြရမှာဖြစ်ပါတယ်အများစုကတော့ပြတဲ့ထဲဝင်ဖို့ထက်အလားတက်ပုံရိုက်ဖို့ပဲလာရောက်ကြတာများပါတယ်လေးစိမ့်နဲ့လည်းမဝေးတာကြောင့်ဒီမှာရှိနေတဲ့ဂလုံစီရုပ်ထုကြီးကိုလေရင်တက်ရင်တော့လှမ်းမြင်နေရပါတယ်ကျောက်တောင်ဒီကြားထဲမှာဖန်တီးထားတဲ့ပန်းချံဖြစ်ပြီးကျွန်တော်သဘောကျဆုံးကတော့85ပေခွဲအမြင့်ရှိတဲ့ Vishnu ရုပ်ထုကြီးပဲဖြစ်ပါတယ်။ဒါကျွန်တော်ဗာလီရောက်လို့ရှိရင်ဒါရတဲ့နေရာရောဖြစ်တော့ပြန်လာလို့ရှိရင်โอเคဘယ်ဒီကလာကြတဲ့နေရာလေးဖြစ်ဖြစ်တယ်လို့ရဲ့ဘာလီရောက်ရင်မဖြစ်မနေသွားတဲ့ဥလူဝတ္တူတန်ပေါ်ကိုလည်းဒီနေ့ရောက်ဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီလို traditional voice လေးပြောင်းရတာပေါ့နော်ပြောင်းရဆိုရင်ခုနကပြောတယ်ကျွန်တော်ငါ့ဘူးအရှိန်လေးဆိုလို့ရှိရင်ကိစ္စမရှိဘူးကွာဒီလိုပဲဟိုဒီလိမ္မာအဖက်လေးခပတ်လေးလို့ပတ်လိုက်ရတယ်တကယ်လို့ဘာမှမဖြစ်လို့ဆိုလို့ရှိရင်အရှိန်မရှိရဲဘာမှမဖြစ်လို့ဆိုလို့ရှိရင်တော့တို့တွေကလုံကြီးအရှိန်ပြန်ပတ်ခိုင်းတာပေါ့ခရဲအောင်လို့ခြေပန်းပုံမှန်ခီးစဉ်တွေမှာတော့ဒီနေရာကိုညနေပိုင်းမှာထည့်ပြီးတော့ဆွဲကြပါတယ်အကြောင်းကတော့ညနေဘက်မှာကပြတဲ့အင်ဒိုနီးရှားယာမဇက်တော်ကြီးကြောင့်ပါပဲကျွန်တော်တို့တော့နည်းနည်းပြင်းစရာလို့ဖြစ်နေတာမို့မနေ့ပိုင်းပဲရောက်လာဖြစ်ခဲ့ပါတယ်လူလဲရှင်းတာကြောင့်မလို့ဓာတ်ပုံရိုက်လို့ရှင်လဲပိုအဆင်ပြေပါတယ်ဒီနေရာမှာရှိတဲ့မြောက်တူရဲ့စူသွမ်းမှုကတော့လူတိုင်းအောချရလောက်အောင်မလို့တွားတဲ့ခါကြလို့ရှိရင်ကိုယ့်ရဲ့မျက်မှန်အုတ်ထုတ်ဖုန်းပတ်စံအကုန်သတိပြုကြဖို့အတွက်သတိပေးချင်ပါတယ်ကူတာတောင်ပိုင်းအန်ဂါဆန်မှာရှိတဲ့မင်းလစ်တီကန်းချေဘက်ကိုလည်းခီးသွားရီလာကြပါတယ်ဒီဘက်မှာဒီကလပ်တွေများပြီးတော့ကမ်းခြေမှာဘားထိုင်နေဈေးယူနိုင်ကြသလိုပင်လေရေကူးတာရေကူးကန်ထဲမှာရေကူးတာတွေကိုဒီကလပ်တွေတက်ရင်းနဲ့လှုပ်ဆောင်နိုင်ကြပါတယ်။ဒီကဒီကလပ်တွေဝင်တဲ့ခါကျလို့ရှိရင်တက်မှတ်ထားတဲ့ပမာဏတစ်ခုကိုသုံးဆွဲမှဇပွဲရတာမျိုးဖြစ်လို့လူများများနဲ့တွားမှပိုတန်ပါတယ်။ဘာလီရဲ့တောင်ဘက်အစွန်းဆုံးအငူရှိရာနေရာလည်းဖြစ်ပါတယ်။ဘာလီရောက်တိုင်းမဖြစ်မနေစားသင့်တဲ့ဘာလီဝက်ကင်ကိုလည်းမီးစမ်းကြည့်သင့်ပါတယ်။ကျွန်တော်ကတော့နာမည်ကြီးဘာဘီဂူလင်းပက်မလင်ဆိုင်ခွေးတဆိုင်မှာသွားပြီးတော့စားဖြစ်ကြည့်ခဲ့ပါတယ်ကျွန်တော်တို့ဆီကဝက်ဆုံရောင်းတဲ့ဆိုင်တွေလိုပဲဝက်သားကိုအဆုံရောင်းပြီးတော့နာမည်ကြီးနေတာကတော့ဝက်သားအရေးပြားကိုပါပါချွတ်ချွလေးကြော်ထားတာပဲဖြစ်ပါတယ်ဈေးလည်းတင့်တင့်ပါတယ်ဆိုင်မှာတော့ local တွေပို့ပြီးတော့များတာကိုသတိထားမိပါတယ ali go 3 yet ne long law la so yin no ma long law phu lo be pyo chin mar de da ba mai dai yai li chang lai ma shi lo a twa ti ye a pyan ti ye le a chain pu yu de da saw a le ye 5 yet taw pe ya ma phit de twet di that pu bi nei me so lo shin a lou shi tu ri twet ka ro khat khe nai mar de ba li ga a chain pe nai pe nai de lo nia song pu bi yauk nai bi a chain ma law khe yin no 3 yet ha le yauk tin ne nia song yauk nai ne a ni tha ro shi ba de chanaw ba li khee sin twet chanaw twa chin ne nia de go milia holiday travels and tour ne time mi mi lo sait chai ye se tha ra phit ba de ကျွန်တော်တွေမှာမပါပေမဲ့တခြားကူသွားနေတာရှိရင်လည်း million holiday နဲ့ချိန်ညှိရေးဆွဲသွားလာနိုင်တာကလည်းအားသာချက်တစ်ခုဖြစ်ပါတယ်။တဦးကိုဒေါ်လာ900ဝန်းကျင်လောက်နဲ့ဘာလီရောက်နိုင်ပါတယ်။ဘာလီကိုလည်းပတ်ဖို့ဆိုလို့ရှိရင် million holiday travel center နဲ့ချိတ်ဆက်ပါလို့ကျွန်တော်အကြံပြုချင်ပါတယ်။ဘာလီဟာကျွန်တော်တို့ငယ်ငယ်ကလေးကရင်းနှီးခဲ့တဲ့တချင်းတစ်ပုတ်လို romantic လည်းဖြစ်ပျော်စရာစိတ်လှုပ်ရှားစရာလည်းကောင်းသလိုဈေးလည်းတက်တာတဲ့လေပတ်စရာနေရာတစ်ခုပဲဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်တီဟာ the traveler ပါ။